ကျွေးချယ်ထားတဲ့ခင်မွန်ကြီးအောင်မိမိလိုချင်တဲ့မောင်းနေတဲ့ယောက်ျားကျောင်းရဲ့ခုံလေးကိုတင်ပြီးပြောဆိုခြင်းဟာမိမိဘဝအတွက်တော့အကြီးမားဆုံးကြောက်ွယ်မယ်ဆိုတာဒီနေရာကနေမျှဝေလိုက်ပါတယ်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်ပြည့်နားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါ